အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေပေးခြင်းနဲ့အမတ်သားကတော့စနေဂျူခုံနာကအမတ်သားပဲဖြစ်ပါတယ်ပုံမှန်ပြထားတဲ့လောက်ဝါပြင်ကိုကြည့်ပါပုံမှန်ပြထားတဲ့လောက်ဝါပြင်မှာစနေဂျူခုံအနာကနေထွက်လာတဲ့မြင်းလန်းတစ်ကြောင်းဟာဂျာသာပလီဂျူခုံကိုဦးတည်နေပါတယ်ဒါဆိုရင်ဒီပုဂ္ဂိုလ်ဟာနာမည်ကုန်တဲ့တိတိတတ်တာကြော်ကြားလိမ့်မယ်နာမည်ရပြီးအောင်မြင်လာမဲ့လူဖြစ်တတ်ပါတယ်ထူးထူးခြားခြားအောင်မြင်အစဉ်ပြေနိုင်မဲ့သူဖြစ်ပါတယ်ကိုယ့်ရဲ့ပညာဉာဏ်ကိုလည်းလူအများကသိမြင်လိမ့်မယ်ကိုကြီးရထားတာတွေကိုလည်းအကောင့်ထဲပေါ်ရတတ်ပါတယ်။သူ့ကိုလည်းကုညီပန့်ပိုးပေးမဲ့သူတွေရှိတတ်ပါတယ်။ကုညီပန့်ပိုးပေးနိုင်မဲ့သူတွေကိုလည်းရရှိနိုင်ပါတယ်။သူဟာအတိုင်းအတာတစ်ခုထိအောင်အောင်မြင်တတ်ပါတယ်။မိတ်ဆွေပေါင်းသင်းတွေအကျွေးရံတွေတပြည့်တပန်းတွေလည်းပေါ်များတတ်ပါတယ်။ငွေကြေးကံလည်းကောင်းစီတတ်တဲ့အစဉ်ပြေစီတတ်ပါတယ်။ဒီအမတ်သားဟာငငယ်တဲကပါတဲ့သူဆိုရင်အိုကောင်းတဲ့အထောက်ပံ့တွေအထောက်ကူတွေရရှိစေတတ်ပါတယ်။ကောင်းမွန်တဲ့အဆောက်အအုံကောင်းတွေလည်းရရှိတတ်ပါတယ်။နောက်တစ်ခုကတော့လက်ဝါးပြင်အလယ်မှာကြက်ချီကန်တစ်ခုပါရှိတဲ့သူအကြောင်းပဲဖြစ်ပါတယ်။ပုံမှန်ပြထားတဲ့လက်ဝါးပြင်ကိုကြည့်ပါ။သူရဲ့လက်ဝါးပြင်အလယ်ကအင်္ဂါလွင်ပြင်မှာကြက်ချီကန်တစ်ခုပါရှိနေပါတယ်။နှလုံးလန်းနဲ့ညာလန်းကြောင်းကြားမှာဖြစ်ပါတယ်။ဒီလိုကြက်ချီကန်တစ်ခုပါရှိမဲ့ဆိုရင်ဒီလိုပါတဲ့သူတွေဟာသူတို့ရဲ့ဘဝမှာဆုံးဖြတ်ချက်အမားတွေကိုတစ်ခါမကလှုံ့ဆော်တတ်ကြပါတယ်။သူတို့ရဲ့ဆုံးဖြတ်ချက်တွေစဉ်းစားမှုတွေကအမားတွေများတတ်ပါတယ်။ဘဝမှာငွေကြေးဆုံးရှုံးရတာမျိုးတွေလူလိန်ခံရတာမျိုးတွေကြုံရတတ်ပါတယ်။ဒီအန္တရာယ်တွေ၊ဥပတ်တွေ၊ accident တွေတစ်ခါမကဖြစ်တည်တတ်ပါတယ်။အကောင်ဘက်အနေနဲ့ကြည့်မယ်ဆိုရင်တော့ဒီလိုအညံ့တွေကြုံတဲ့အခါမှာလက္ခဏာရှင်အနေနဲ့ကာကွယ်မှုရပါလိမ့်မယ်။ဒီအခက်အခဲအနောက်ရှက်တွေကိုလည်းကောင်းစွာကြော်ပြနိုင်ပါလိမ့်မယ်။ဒါပေမဲ့သူ့ရဲ့ဘဝမှာစိတ်ခံစားချက်တွေမများဖို့တော့သတိပြုရပါလိမ့်မယ်။ဒါမှပဲသူ့ရဲ့ဘဝဟာရှေ့ဆက်အဆင်ပြေလာနိုင်မှာဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ခရီးသွားလမ်းကြောင်းဟာကျဲအမတ်သားနဲ့ဆုံသက်နေခြင်းပဲဖြစ်ပါတယ်။ခရီးသွားလမ်းကြောင်းပေါ်မှာကျဲပုံတရံအမတ်သားနဲ့အဆုံသက်နေမယ်ဆိုရင်ဒုသူဟာနိုင်ငံရက်ချမှာတည်ဆုံရတတ်ပါတယ်။ဒါမှမဟုတ်ရင်လည်းနိုင်ငံခြားသွားရင်းနဲ့ဘီအန်ဒီရဲ့တွေးပြီးအသက်ဆုံးရှုံးရတတ်ပါတယ်။ဒီနေ့လက္ခဏာဘုဒ္ဓတာလေးကတော့ဒီလောက်ပါပဲ။အားလုံးလက္ခဏာပညာသုတတူပါနိုင်ကြပါစေ။